အားလုံးမင်္ဂလာပါရှင်ကျမတို့ဒီ vlog မှာတင်နိုင်ဖြစ်ပါတယ်မင်္ဂလာရှိတော့တကြံအကျိုးလေးကိုကြိုဆိုရင်းနဲ့ဒီနေ့ share လုပ်ပေးတော့မယ့်အကြောင်းအရာလေးကကျတော့ page အဲ့လိုပြောလိုက်ရင်ကျန်ခဲ့မှာဆုံးရင်းနဲ့အတွက်ကြောင့်စာရေးလေးကိုကြည့်ပြီးတော့ပြောတာကိုနားလည်ပေးမယ်လို့ယုံကြည်ပါတယ်။ကဲစပြီးတော့ပြောပါမယ်။နံပါတ် 1 ချက်လိမ့်တဲ့အရန်ကြီးလို့တဲ့အခါအရန်သေးလို့တဲ့အခါဘယ်လိုပြီးမြောက်အောင်စာရေးရမလဲ။ဒါကတော့အမျိုးသမီးတွေအတွက်တကယ်ကိုလိုအပ်ပါတယ်။လိမ့်တဲ့ကြီးလို့တဲ့အခါမျိုးကြအမျိုးသမီးကနာမအောင်ကြောက်တဲ့အတွက်ဘယ်လိုပြီးမြောက်အောင်
ခါမျိုးမိမကို၆တဲ့ခါမျိုးကိုလိန်လန်ကြီးရနဲ့ဆက်ဆံလိုက်တဲ့ခါမျိုးကြရင်လိုရာထက်ပိုပြီးတော့နားတဲ့တံကိုခန်းစားတဲ့အတွက်ကြောင့်ချောစီကိုများများတုံးပြီးတော့ဆက်ဆံလို့ရပါတယ်။ကဲဒါဆိုရင်သူ့ရဲ့ပြောင်းမြန်လိန်လန်သေးတဲ့အမျိုးသားတွေကိုဘယ်လိုပြီးမြောက်အောင်ဆက်ဆံလို့ရမလဲ။လိန်နံသေးတဲ့အမျိုးသားတွေအတွက်ဆိုရင်ပဇက်နဲ့ဆက်ဆံတာနောက်တစ်ခုကကြတော့လက်နဲ့ဆက်ဆံတာမျိုးတွေပြုလုပ်ပေးလို့ရပါတယ်။100ရာခိုင်နှုန်းမှာ30ရာခိုင်နှုန်းလောက်ပဲလိန်ဆက်ဆံမှုပြုပြီးတော့ကျန်တဲ့80ရာခိုင်နှုန်းလောက်ကိုလက်နဲ့ဆက်ဆံတာပဇက်နဲ့ဆက်ဆံတာမျိုးကိုပြုလုပ်ပေးခြင်းအပြင်သူ့ကိုပြီးမြောက်အောင်ဆောင်ရွက်ပေးလို့ရပါတယ်။ကဲဒါကတော့နံပါတ်1အချက်ပါ။နံပါတ်2အချက်ပဇက်နဲ့လိန်ဆက်ဆံမှုကျွမ်းကျင်အောင်ဘယ်လိုလုပ်ရမလဲ။ဒါကကြတော့အမျိုးသမီးတွေတည်တည်နဲ့ထင်ပါတယ်။ဒါကြောင့်ဒီလိုမျိုးဆက်ဆံမှုအတွက်ကအမျိုးသားတွေကfog lay ကိုအဓိကထားပြီးတော့ကစားပေးပါ။သူ့ရဲ့စိတ်ပါလာတဲ့အမြာသူကကိုတောင်းဆိုတဲ့အရာကိုလုပ်ပေးမှာပေါ့နော်။ဒါကြောင့်ပါဇက်နဲ့လိန်ဆက်ဆံတတ်အောင်လို့ကိုယ့်ရဲ့ rate ကိုလည်းပြောပြပေးရမယ်။ဥမာဒီညကတော့နာတယ်၊ဒီညကတော့မနာဘူး၊ဒီညကတော့အရင်မိုက်တယ်ဆိုတာကိုသူပါဇက်နဲ့ဆက်ဆံပေးရတဲ့အချိန်မှာအမျိုးသားကပြောမှတာအမျိုးသမီးကတည်ရပါတော့တချို့ကျတော့ဘာမှမပြောမနဲ့ငြိမ်းခံနေတဲ့အခါမျိုးကြရင်အမျိုးသမီးကကောင်းလားမကောင်းလားမသိတဲ့အတွက်ကြောင့်အမျိုးသားရင်းနေကအနေနဲ့ကကိုယ့်ရဲ့မိမပြုစုတဲ့အချိန်မှာ rate ကိုပြောပြရပါမယ် rate ဆိုတာဥမာ10လား7လား5လားပေါ့နော်အော်ဒီညလေးကတော့နားရင်မိမရဲ့အော်ဒီညလေးကိုလုတ်ပေးပါလားအရန်ကောင်းတယ်ဆိုတာကိုအမျိုးသားတွေကတည်တည်ချင်းချင်းဆုံးဖြတ်ပြီးတော့မှဒါအမျိုးသမီးကို rate ပေးခြင်းအပြင်ပါဇက်နဲ့ဆက်ဆံခြင်းကိုပြုလုပ်လို့ရပါတယ်ပါဇက်နဲ့ဆက်ဆံရင်ပြီးရောဆိုပြီးတော့ပြီးရောလုပ်တဲ့အခါမျိုးကြရင်ကိုယ်ပဲနာတာကိုခံစားရတာဖြစ်တဲ့အတွက်ကြောင့်အထူးကတော့ rate ပေးပါ rating လေးပေးပါနော်မိမရေဒါလေးကတော့ကောင်းတယ်ဒါလေးကတော့အဆင်ပြေဥမာလုံရင်းနဲ့ professional ဖြစ်သွားတာများတယ်ပေါ့နော်ဒါကြောင့်ပါဇက်နဲ့ဆက်ဆံတဲ့အခါမျိုးကြရင်ပုံမှန်လေးလေးပြောဖို့လိုပါတယ်မိမရေငါတော့ဒါလိုအပ်တယ်မင်းငါ့ကိုလုပ်ပေးနိုင်လားမင်းငါ့ကိုငါဘယ်လိုပြောမလဲမင်းစီရပဲလိုချင်တယ်မင်းစီရပဲတောင်းဆိုချင်တယ်ငါ့ကိုဒါလေးလုပ်ပေးပါလားဆိုပြီးတော့ပထမဆုံးနေနဲ့တော့နားလည်ပေးလိုက်ပါကျွမ်းကျင်မှုမရှိရဲ့အတွက်ဒုတိယတစ်ခေါက်တတိယတစ်ခေါက်စရုပ်ထားတစ်ခေါက်ပစ္စမတစ်ခေါက်ကြရင်တော့တကယ်ကိုကျွမ်းကျင်ချင်တယ်ရှိလာမှာဖြစ်တဲ့အတွက်ကြောင့်ပါဇက်နဲ့လိန်ဆက်ဆံခြင်းကိုတိတ်ပြီးတော့မကြောက်ကြပါနဲ့ပြီးတော့အနေနဲ့လည်းမရှိပါအောင်နော်ကဲနံပါတ်3ချက်မိမတွေကအထောက်အထိတ်မရောက်ဘူးမလုပ်တဲ့လေမိမတွေကတော်တော်များများကပြီးချင်မှလည်းပြီးရဲ့မပြီးရင်လည်းမပြီးဘူးတချို့ကကြတော့လေထိုးသွင်းဆက်ဆံမှုမပြုတ်ခင်မှာပထမဆုံးအနေနဲ့နူးနက်ခြင်းကိုပြုတဲ့နေရာမှာပဲပြီးသွားတာမျိုးရှိတယ်ဒါကြောင့်မိန်းမတယောက်ကိုပြီးဖို့ဆိုတာကမိန်းမတယောက်ဘာကြိုက်တယ်လဲဆိုတာကိုသိဖို့လိုပါတယ်ဥပမာ तू ကပြီးတဲ့အချိန်မှာကျန်းနာကိုကြိုက်တာလားဥပမာ twine တွေကိုကြိုက်တာလားနောက်တစ်ခုကကြတော့ fog play ကိုကောင်းကောင်းပြုစုရတာကြိုက်တာလားဆိုတာကိုယ့်ရဲ့မိန်းမကိုယ့်ရဲ့ girlfriend ရဲ့အကြိုက်ကိုသိမှသာကိုကလိုက်လို့လို့ရပါတယ်ဒါကြောင့်မိန်းမတယောက်ပြီးမြောက်အောင်ဆောင်ရွက်ဖို့အတွက်ကအများကြီးမလိုပါဘူးကိုယ့်ရဲ့မိန်းမရဲ့အကြိုက်ကိုယ့်ရဲ့ girlfriend ရဲ့အကြိုက်ကိုကောင်းကောင်းသိရဆိုရင်ပြီးမြောက်အောင်ဆောင်ရွက်ပေးလို့ရပါတယ်မပြီးဘူးဆိုတာမိန်းမတွေမှာရှိပါတယ်ဒါပေမဲ့ဒီအရာကိုကိုကဥပိ္ပခါပြုပြီးရောကိုယ့်ရဲ့မိန်းမကိုဘယ်လိုပြီးအောင်ဆက်ဆံမလဲဆိုတာကိုကိုယ်တိုင်ကသိဖို့လိုပါတယ်ဒါဆိုရင်တော့ပြီးပါတယ်နော်ကဲနောက်တစ်ချက်လိန်ဆက်ဆံခြင်းမှာစီးသွားနိုင်လားတဲ့တချို့ကကြတော့လေ G spot ကိုအရင်ပလေးတဲ့အခါမျိုးကြရင်အရင်ကောင်းပြီးတော့စီးသွားတာမျိုးရှိတတ်တယ်နောက်တစ်ခုကကြတော့တစ်ခါလေကြရင်လည်း G spot ကိုမပလေးဘဲနဲ့ထိုးသွင်းဆက်ဆံမှုပြုလုပ်တဲ့အခါမျိုးကြရင်တော့စီးသွားလို့မရှိပါဘူးဒါပေမဲ့ G spot ကိုတော်တော်များများပလေးတာလက်တင်နဲ့ပလေးတာမျိုးလက်နဲ့အရင်ကျဉ်းကျဉ်းတနက်ပလေးတဲ့အခါမျိုးကြရင်အထုထိတ်ရောက်ပြီးတော့စီးရပန်းထွက်တာမျိုးတွေရှိတတ်တဲ့အတွက်ကြောင့်စီးသွားတဲ့ရာခိုင်နှုန်းကတော့သွားလဲသွားနိုင်ပါတယ်မသွားလဲမသွားနိုင်ပါဘူး50 50စီပဲတက်ရောက်ပါတယ်နော်ဒါကတော့လိန်ဆက်ဆံစီးသွားနိုင်လားဆိုရယ်မိကောဖြစ်ပါတယ်ပြီးတော့နောက်တစ်ချက် squatting ဆိုပါလေ
squatting ဆိုတာကကြတော့ तू อ่ะစီးလိုမျိုးပန်းထွက်တဲ့အရေမျိုးပေါ့เนาะ तू तू อ่ะစီးရောမဟုတ်ဘူးဒါပေမဲ့ယောက်ျားတုပ်ရင်လည်းပုံစံတူတယ် तू อ่ะ G spot နဲ့တွဲလျက်ရှိနေတဲ့အတွက်ကြောင့် G spot ကိုပြင်းပြင်းထန်ထန်ကစားပေးရမျိုးနောက်တစ်ခုကျတော့ပြင်းပြင်းထန်ထန် play တဲ့အခါမျိုးကြရင် squatting ဖြစ်တတ်ပါတယ်ဒါကြောင့် squatting ဆိုတာကကြတော့တမန်မဟုတ်တဲ့ပုံစံမျိုးမှာရှိတတ်တယ်တကယ်ကိုအပြုစုကောင်းတဲ့ယောက်ျားတယောက်နဲ့တွေ့သွားရင်ဒါမှမဟုတ်တယောက်ထဲ masturbation လုပ်တဲ့အခါမျိုးကြရင်အထွတ်ထိပ်ကိုရောက်သွားရင် squatting ဆိုတာရှိတတ်ပါတယ်ဒါကြောင့် squatting ဆိုတာကကြတော့ပန်းထွက်တဲ့အရေမျိုးပေါ့နော်ဥမာယူရိုပေါင်းကားရဲမှာကြည့်ဥမာပေါ့တချို့ sorry ဆိုရင် squatting လုပ်ပြီးပန်းထွက်တာမျိုးတွေဒါမျိုးရှိတတ်ပါတယ်ဒါကြောင့် squatting လုပ်တဲ့အခါမျိုးကြရင်အပြုစုကောင်းတဲ့ယောက်ျားမျိုးဒါမှမဟုတ် G spot ကိုအရန်ကိုprofessional ကြကြ play နိုင်တဲ့ယောက်ျားမျိုးနဲ့တွေ့ရခါမျိုးကြရင် squatting ဖြစ်တတ်ပါတယ်။ဒါကတော့ main မှာ100ရာခိုင်နှုန်းမှာမရှိတတ်ပါဘူး။တရာမှာ5ရောက်6ရောက်လောက်ပဲရှိရတဲ့အတွက်ကြောင့်တကယ်ကိုအပြုစုကောင်းတဲ့ယောက်ျားတကယ်မို့squatting ကိုကြိုက်တဲ့အမျိုးသမီးတွေဆိုရင်ဒီအလေးထားကရှိတတ်ပါတယ်။ကဲနောက်မေးခွန်းတစ်ခု။ပထမဆုံးချိန်ဆက်ဆံနေပေါ့နော်။ဥမာသွေးထွက်တယ်၊နာမအပြိုစစ်တာလားဆိုတဲ့မေးခွန်းလေးကိုဖြေချချင်ပါတယ်။ဒီຢາກະတရားရငိုင်းတော့မမှန်ပါဘူး။ဘာဖြစ်လို့လဲဆိုရင်တချို့တွေဆိုငငယ်ကအားကစားလုပ်တဲ့အခါမျိုးကြရင်ဒါမျိုးကျန်ကျန်တနက်ဆော့ကစားတဲ့အခါမျိုးကြရင်အပြိုမေးပါးတွေကပောက်ထွက်သွားတာမျိုးရှိတတ်ပါတယ်။ဒါကြောင့်အယူဆတွေပေါ့နော်။သွေးထွက်မှာနာမအပြိုစစ်မယ်ဆိုရင်တရားရငိုင်းတော့ကတော့မမှန်ပါဘူး။ကိုယ်တွေတော့ဆိုရင်ငငယ်တော့အရန်ကိုကစားခဲ့တဲ့အတွက်ကြောင့်ပထမဆုံး first time မှာတော့မှသွေးမထွက်ခဲ့ဘူး။နော်။အဲ့ဒါကြောင့်မို့လို့ဒီအရာကို100% မှန်တယ်လို့ပြောလို့မရပါဘူး။သွေးထွက်တဲ့အမျိုးသမီးလည်းရှိရဲ၊သွေးမထွက်ဘဲနဲ့ဘယ်လိုပြောမလဲ။နာတဲ့အရာတောင်ပဲခံစားရတဲ့အမျိုးသမီးဆိုတာရှိပါတယ်။ဒါကြောင့်အယူအဆကြီးကိုဖျောက်ပစ်ပါ။သွေးထွက်မှနာမအပြိုစစ်တယ်ဆိုရင်အယူအဆကြီးကိုဖျောက်ပစ်ဖို့အတွက်အရေးကြီးပါတယ်။ကဲနောက်မေးခွန်းတစ်ချက်။လိင်ဆက်ဆံတဲ့အချိန်မှာနာတဲ့ဒဏ်ကိုဘယ်လိုဖြေဖျောက်ရမလဲပေါ့နော်။တချို့ကကြတော့လေခုနပြောသလိုလိင်ဆက်ဆံတာနာတာပျောက်ဖို့အတွက်စိတ်ကိုလျှော့ထားပါစိတ်ကိုအရင်တင်းထားတဲ့အခါမျိုးကြရင်ပုံမှန်ထပ်ပို့ပြီးတော့နာတယ်ဒါကြောင့်စိတ်ကိုအာယုံတစ်ခုခုလွှဲနေရမျိုးဥပမာဘယ်လိုပြောမလဲကိုယ့်ရဲ့အမျိုးသားမျက်နှာကိုပဲကြည့်ပြီးတော့အရင်ချစ်တဲ့အကြောင်းတွေတွေးနေရမျိုးနောက်တစ်ခုကကြတော့စိတ်ရှော့ထားတာမျိုးနောက်တစ်ခုကကြတော့ lubricant တွေသုံးတာမျိုးကိုအသုံးပြုပြီးတော့နာကျင်မှုတက်တာအောင်လို့ဆောင်ရွက်ပေးလို့ရပါတယ်နောက်တစ်ခုကကြတော့တချို့အမျိုးသားတွေကနူးနက်ခြင်းကိုပြပြဝါမပေးနိုင်တဲ့အခါမျိုးကြတဲ့အမျိုးသမီးမိမကူက၆ပြီးတော့နာတဲ့အရာတောင်ခံစားရပါတယ်ဒါကြောင့်အမျိုးသားတွေအနေနဲ့ကလည်းကိုယ့်ရဲ့အမျိုးသမီးကိုပြီးမြောက်အောင်နောက်တစ်ခုအစီလေးတွေအရေလေးတွေထွက်အောင်လို့လှုပ်ဆောင်ပေးဖို့အတွက်ဘယ်တော့မှမမေ့ပါနဲ့နော်ဒါကြောင့်အမျိုးသမီးရဲ့နားရဲဆိုတာအမျိုးသားရဲ့ပုံမှာအများကြီးမူတည်ပါတယ်ဒီလိုနာကျင်မှုတွေပျောက်အောင်ဆက်ဆံလို့ရပါတယ်နောက်တစ်ချက်ပထမဆုံးအကျိန်ဆက်ဆံရင်ကိုဝင်ရနိုင်လားတကယ်လို့ကိုကဘာမှမတုံးခဲ့ဘောနော်ကိုဘာမှမတုံးခဲ့တဲ့ပထမဆုံးအကျိန်ဆက်ဆံရင်ကိုဝင်ရနိုင်လားဆိုတော့ရနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကကွန်ဒမ်လည်းမတုံးခဲ့ဘူးဓာတ်ဆေးလည်းမတိုက်ခဲ့ဘူးဆိုရင်ပထမဆုံးအချိန်ဆက်ဆံတဲ့အခါမျိုးကြရင်ကိုဝင်ရနိုင်ပါတယ်80ရာခိုင်နှုန်းလောက်တေးကြပါတယ်ဒါကြောင့်ကိုကတကယ်လို့လိန်ဆက်ဆံမယ်ဆိုရင်ကြိုတင်ပြီးရောဘယ်လိုပြောမလဲစောင့်ထားပါပေါ့နော်ဥမာကွန်ဒမ်စောင့်ထားတာမျိုးဓာတ်ဆေးစောင့်ထားတာမျိုးတွေစောင့်ပြီးတော့မှကိုရဲ့ပထမဆုံးအချိန်ကိုသူ့စီရရယူပေးပါကိုယ်ကလည်းတောင်းဝင်မယူနိုင်သေးဘူးကိုယ်ကလည်းတောင်းဝင်ယူဖို့အရွယ်မဟုတ်သေးဘူးဆိုရင်ဒီလိုမျိုးအရာတွေကိုစောင့်ထားဖို့အတွက်ဘယ်တော့မှမမေ့ပါနဲ့နောက်တစ်ချက်ဆက်အိုနဲ့ဆက်ဆံရင်ကိုဝင်ရနိုင်ပါသလားဆက်အိုနဲ့ဆက်ဆံရင်ကိုဝင်မရနိုင်ပါဘူးဒါပေမဲ့ယောဂါတော့ရနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဆက်အိုဘောက်ဆိုတာကယောဂါရနိုင်တဲ့ရာဂိုင်းတော့အများဆုံးဖြစ်တဲ့အတွက်ကြောင့် AIDS လိုမျိုးယောဂါတွေတခြား sick leg yoga တွေမျိုးတွေရနိုင်တဲ့အတွက်ကြောင့်ဆက်အိုနဲ့ဆက်ဆံတဲ့အခါမျိုးကြရင်ကိုယ်ဝင်တော့မရပါဘူးဒါပေမဲ့ယောဂရပါတယ်ဒါကြောင့်တချို့တွေဆိုရင်ဆက်အိုနဲ့ဆက်ဆံတဲ့အမျိုးသားတွေအမျိုးသမီးတွေဆိုရင်တန့်ရှင်းနေအောင်လုပ်ထားရပေါ့နော်ဆက်အိုအစစ်စစ်စေးကြောပြီးတော့မှဒါသူကဆက်ဆံတယ်ဘာဖြစ်လို့လဲဆိုတော့ယောဂပိုးမွားအောင်းနိုင်ခြင်းအများဆုံးရှိတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဆက်အိုနဲ့ဆက်ဆံရင်ကိုဝင်တော့မရပါဘူးဒါပေမဲ့ယောဂရနိုင်တဲ့အတွက်ကြောင့်တင်းတင်းချာချာ safe ဖြစ်မှသာဆက်ဆံခြင်းကိုပြုလုပ်ဖို့အတွက်အကြံပြုချင်ပါတယ်။ကဲနောက်ခုလိန်ဆက်ဆံလိုက်တယ်ပေါ့နော်လိန်ဆက်ဆံပြီးတော့ဥမာပြီးအောင်လို့မနေလိုက်ဘူးတဝက်တစ်ပြက်နဲ့ထုတ်လိုက်တယ်။အဲ့လိုမျိုးအချိန်တွေမှာရောကိုဝင်ရနိုင်လားရနိုင်ပါတယ်။သူ့ရဲ့
ตู้เยตู้เยก็อธิกไม่จ๋าอูตู่บะปี้หมี่ยวขึ้นมาถั่วเตอะเยจีเลยมาตู้ปูริปาနိုင်တယ်အတွက်ကြောင့်ကိုဝင်ရနိုင်ခြင်းများပါတယ်တကယ်လို့ကိုကပြီးရအောင်မဆန်းဆန်ဘူးတဝက်တပြန်နေရလိုက်တယ်ကိုဝင်ရနိုင်လားဆိုရင်မိကုန်းပုံမှာအဖြေကတော့ရှင်းပါတယ်ကိုဝင်ရနိုင်ပါတယ်အဲဒါကခုနပြောသလိုမျိုးကိုတကယ်လို့ဆက်ဆန်တော့မယ်ဆိုရင်စိတ်ဖြစ်အောင်လုပ်ထားပါဒါဆိုရင်တော့စိတ်ချရတယ်ပေါ့န
ပါဇန်နေဆက်ဆံတဲ့အခါမျိုးကြရင်ဥမာကိုကအစားတစ်ခုစားလိုက်တယ်မြုပ်ချလိုက်တယ်ဆိုရင်ဘယ်ထဲရောက်သွားရလဲဆိုတော့အစာအိမ်ထဲရောက်သားတဲ့အတွက်ကြောင့်ကိုဝင်မရနိုင်ပါဘူးအဲဒါကြောင့်မလို့ပါဇန်နေဆက်ဆံရင်ကိုဝင်မရနိုင်ပါဘူးအစာအိမ်ထဲကိုပဲဝင်သွားတယ်အစာအိမ်မှာတစ်ဆင့်အပြင်ပါကိုစွန့်ထုတ်တဲ့အတွက်ကြောင့်ပါဇန်နေဆက်ဆံတဲ့အခါမျိုးကြရင်ကိုဝင်မရနိုင်ပါဘူး เนาะဒါကြောင့်ခုနပြောရင်းမိကုန်းနေဆက်ဆက်ပြီးတော့ပြန်ပြောပါမယ်တချို့တွေကကြတော့ပထမဆုံးအချိန်ဆက်ဆက်တဲ့အခါမျိုးကြရင်ဘာတွေဖြစ်တတ်လဲဆိုရင်ကိုကကိုယ်ကောင်မလေးရတဲ့ပါကင်ကိုကလည်းပထမဆုံးနေနဲ့သူ့ကိုဆက်ဆက်လိုက်တယ်ဆက်ဆက်လိုက်တဲ့အခါမျိုးကြရင်ဘာဖြစ်တတ်လဲဆိုတော့ရာသီသွေးနောက်ကြတာမျိုးတွေနောက်တစ်ခုကကြတော့အန်နာမျိုးတွေမူးရာမျိုးတွေဖြစ်တတ်ပါတယ်တချို့ကကြတော့လ
ောက်ပါတယ်ကိုကကြောက်ပြီးတော့အာကေတီဘန်တွေစွတ်တိုက်တာမျိုးတွေနောက်တစ်ခုတားစိတွေစွတ်တိုက်တာမျိုးတွေဖြစ်တဲ့ခါအာဖြစ်သွားတဲ့အခါမျိုးကြရင်သွေးလွန်ပြီးတော့တေတတ်ပါတယ်ဒါကြောင့်ဒီအခြေအနေမျိုးတွေဘယ်တော့မှမလုပ်ပါနဲ့ပထမဆုံးချိန်ဆက်ဆက်တဲ့အခါမျိုးကြရင်ပြန်ပြောပါမယ်အခေါင်းမူရာတို့အန်နာတို့ထင်တာထက်ပိုပြီးတော့ယာဒီသွေးနောက်ကျတာမျိုးတွေဖြစ်တတ်ပါတယ်ဒီယာတွေကိုမကြောက်ပါနဲ့အဲ့ဒီယာတွေကိုဖြည့်ရှင်းဖို့အတွက်ကကြတော့အချိန်တစ်ခုကိုစောင့်လိုက်ပါကဲလို့ကိုကတပတ်တန်သေးဖြစ်တော့နှစ်ပတ်တန်သေးဖြစ်တော့ယာဒီသွေးမလာဘူးဆိုရင်စီးစစ်ပြီးတော့မှသာချန်တဲ့ကိစ္စကိုစောင့်ရလို့ရပါတယ်ဒါကြောင့်ကေတီမန်နေစွတ်တိုက်တာမျိုးတွေတားစေးတွေပြန်တိုက်တာမျိုးတွေအဲ့လိုမျိုးတွေမလုပ်ပါနဲ့เนาะယာဒီသွေးကသူ့ရဲ့ပုံမှန်တိုင်းမဟုတ်ဘဲနဲ့အဲတခုခုတန်ဆင်းလွန်ပေးဖြစ်သွားတဲ့ခါမျိုးကြရင်အမျိုးသမီးကဒုက္ခရောက်တတ်တဲ့အတွက်ကြောင့်ဒီယာတွေကိုအမျိုးသားတွေကသိထားပေးမှုလိုအပ်ပါတယ်ဒါကြောင့်ဒီဗီဒီယိုမှာဆဲကြောတက်ကောင်လေးတွေကောင်မလေးတွေအမေးများတဲ့မိကုံးတွေအမျိုးသားတွေအမျိုးသမီးတွေသိချင်နေတဲ့မိကုံးတွေကို sharing လုပ်ပေးသွားခြင်းဖြစ်ပါတယ်။ကျမကတော့ TV blog မှာတည်ဝင်နိုင်ဖြစ်ပါတယ်။မင်္ဂလာရှိသောတကြံအကျိုးနေ့လေးကိုကြိုဆိုရင်းနဲ့ vlog လေးကိုနှောက်ဆက်ပါတယ်။အားလုံးတတ